Okay ကျွန်တော်ဒီခန်းလေးမှာ 3D logo အသေးစားလေးကိုဆွဲပြပါမယ်เนาะ Okay အဲ့ဒီအတွက်မလိုအပ်တဲ့ဟာတွေကိုဖြတ်လိုက်မယ်ပြီးရင်ကျွန်တော်တို့ကတော် view နဲ့လုပ်မယ်ပေါ့เนาะ 2D မှာဒီကျွန်တော်တို့ဒီ cap ကို 2D မှာသုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့တော် view ပေါ့เนาะ number 7လေးနဲ့ပြောင်းထားလိုက်မယ်ပြောင်းပြီးရင်ကျွန်တော်တို့ကဒီ logo ဆိုတဲ့ပုံလေးကိုခွေထဲမှာပါတဲ့ဒီ logo ဆိုတဲ့ပုံလေးကိုဆွဲထည့်လိုက်မယ်ပြီးရင် order G ဆိုရင်သူ့နေရာသူရောက်သွားပြီပေါ့နော်ပြီးရင် reference photo ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ opacity ကိုနည်းနည်းလျှော့မယ် perspective view ကိုအမှန်ကြီးဖြုတ်မယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ဒါဆွဲလို့ရပြီပေါ့နော် visa ကလေးထည့်လိုက်အောင် cap visa ပြီးရင် 2D မှာပြောင်းလိုက်ပေါ့နော် 2D တစ်ခါတည်းပြောင်းလဲလိုက်ပြီးရင် edit mode ထဲကိုဝင်R 90 degree ပြီးရင်သူ့ G နဲ့ R လေးနဲ့ဒါဆိုရင်ယာယီနောက်ထပ် E extrude G လေးနဲ့နည်းနည်းဆွဲရှည်ပေးလိုက်ပါနော်ပြီးရင် E extrude ဒီကောက်မှာကြတော့တစ်ဖက်က base ဒီ down zone လေးဖြစ်တဲ့အတွက်သူ့ကိုဒီကောက်ကိုတောက်ပြီးတော့ V buster ဆိုနှိပ်လိုက်ပါနော်ဒါဆိုရင်ကျွန်တော်တို့ပြီးရင်ဒီကောင် E extrude ဒီနားထိသွားလိုက်မယ်ပေါ့နော်သွားပြီးတော့ V align ဆိုပြီးနှိပ်လိုက် line ဆိုပြီးနှိပ်လိုက်တော့ကျွန်တော်တို့ဖြစ်နေတာကတစောင်းဖြစ်နေတယ်ပြန်လှည့်လိုက်ပေါ့နော် G လေးနဲ့ R E extrude S ကလေးနဲ့သေးလိုက်မယ် R ဒီလောက်ဆိုရဒီကောင်က G လေးနဲ့နည်းနည်းအောက်ချပြီးရင် E extrude ဒီနားလေးမှာထားလိုက်မယ်ထားပြီးတော့သူ့ကိုလုံးလေးသူ့ပုံစံတိုင်းလေးပြောင်းပြီးရင်ဒီကောင်ဒေါင်စွန်းဖြစ်တဲ့အတွက် V buster ဟိုထိတ်ကလည်းဒီမှာကကျွန်တော်တို့ဒီကောင်လေးက V buster အဲ့နှစ်ခုကိုချိတ်လိုက်မယ်ပေါ့နော် app ဆိုရင်ချိတ်သွားဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ 3D shape လေးရပြီဆိုတော့သူ့ကိုနမ်းမှာပို့ထားလိုက်မယ်ပြီးရင် shift D ဆိုပြီးတော့ copy ပွားလိုက်မယ် R 180 degree ဒါဆိုရင်ကျွန်တော် logo လေးရပြီပေါ့နော်သူ့ကိုကျွန်တော်တို့ဒီ do လေးတင်မယ်ပေါ့နော်do လေးမတင်ခင်ကျွန်တော်တို့ဖောင်လေးရိုက်လိုက်အောင်မယ်ပေါ့နော်ဖောင်လေးရိုက်မယ်တက်ထည့်မယ်ပေါ့နော် shift A dash edit mode ထဲကိုဝင် ABC INFO info ဆိုပြီးရွေးလိုက်ပါနော်ရွေးပြီးတော့ကျွန်တော်တို့ဒီဖောင်လေးကကျွန်တော်ဒီဖောင်နဲ့တူကျင်တာပေါ့နော်အဲ့ဒီအတွက်ဖောင်ချိန်မယ်ဆိုတော့ဖောင်ကကျွန်တော်တို့ L နဲ့က blender အဲကျွန်တော်ဂွေထဲမှာပေးထားတယ်ပေါ့နော်ဂွေထဲမှာအဲ့ဖိုတာထဲမှာပါတယ်ပေါ့နော်ဒီကောင်ကဘယ်ဖိုတာတော့ဖောင်က 5.4 exercise creation ဒီထဲမှာเนาะဒီမှာဖောင်လေးပါတယ်ပေါ့နော်ဖောင်လေးကိုတောက်လိုက်မယ်ဒါဆိုရပြီပေါ့နော်ပြီးရင်သူ့ကိုS နဲ့အကြီးသေးလေးချိန်လိုက်မယ်ပေါ့ဒါဆိုရင်ကျွန်တော်တို့ဒါ 2D လေးရပြီ 3D ဖြစ်ဖို့အတွက်ကမခက်ဘူးကျွန်တော်တို့ဒီ 2D မှာ geometry မှာ extrude ဆိုတာလေးရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ bevel မှာ resolution က deep ကို3လောက်ထားလိုက်မယ်ပြီးရင်1လောက်ပဲထားမယ်ဒီကောင်ပြီးရင်ဒီကောင်ကိုတော့ control C 0.3ဆိုတော့ဒီကောင်ကိုလည်း
control V ဆိုရင်ရတယ်ဒီကောင်1ပေါ့နော်1မှာဆို17ဖြစ်သွားပြီ1ဖြစ်သွားH2 ကဘယ်လောက်တုံးဒီကောင်မှာဘယ်လောက်တုံး H2 က 0.15 control C ယူခဲ့ပေါ့နော် 0.15 ပြီးရင် ABC ကိုလည်းကျွန်တော်တို့တင်မယ် geometry မှာ deep ကိုဒါ deep ပေါ့နော် H2 ကိုတင်လိုက်မယ်ဒီကောင်လည်း 0.15 ဒါမှဟိုကောင်နဲ့ညီမှာပေါ့နော်ပြီးရင်ဒီကောင်ကိုဒီပြီးရင် round barbell မှာ3လောက်ထားမယ်ပြီးရင်1မယ်ထားမယ်ပေါ့နော်စလုံးကြီးကကျွန်တော်တို့မလားမပဖြစ်သွားတယ်အဲ့ဒါကကျွန်တော်တို့ဖောင်းမှာ site ကိုနည်းနည်းသေးလိုက် site ကိုနည်းနည်းကြီးမယ်ပေါ့နော်site ကြီးပြီးရင် scale လေးနဲ့ပြန်သေးမယ်ဒါဆိုရင်ရပြီပေါ့နော်ကျွန်တော်တို့လိုချင်တဲ့ logo လေးရပြီဒီကောင်ကို H2 လေးနည်းနည်းထပ်တင်မယ် H2 လေးထပ်တင်မယ်ပို့ပြီးညီတော့ H2 ကိုဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ ABC လေးရပြီအားလုံးကိုကျွန်တော်တို့ကင်မရာလေးထည့်ပြီး render လုပ်ကြည့်အောင်ပေါ့နော် shape Aကင်မရာလေးထည့်လိုက်ပါနော်ကင်မရာလေးကိုကျွန်တော်တို့ကဒီတိုင်း view မှာကြည့်ချင်တာဖြစ်တဲ့အတွက် control order Z ဆိုရင်ကင်မရာလေးကသူ့နေရာသူရောက်လာပါနော်control order Z ပြီးရင်သူ့ကို shortcut view မှာ lock camera ကိုပြောနော် lock ခတ်လိုက်ပေါ့ camera to view လေးကိုအမှန်ကြီးချစ်လိုက်ဒါဆိုရင်ကျွန်တော်တို့ဒါရလာပြီဆိုတော့ကျွန်တော်တို့ render လုပ်ကြည့်အောင်ပေါ့နော် render image မေးဖြစ် render mode မှာသွား shape A light လိုနေပေါ့နော်အလင်းအောင်လိုနေတယ်3 point light အဲဒီကောင်ဒါ shape A light 3 point light 3 point light မထည့်နဲ့ကိုယ့်ကိုထည့်မယ် shape A light sun နော်ပြီးရင်ဒီကောင်ကိုတော့ material ထည့်မယ်ပေါ့နော်နယူပြရောင်လေးထည့်မယ်ဒီကောင်နဲ့ကအတူတူဖြစ်မှာဖြစ်တဲ့အတွက် control L link material ဒီကောင်ကိုじゃနယူအနီရောင်လေးထားမယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ render လုပ်ကြည့်အောင် render image ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ logo လေးရပြီပေါ့နော်အဲကျွန်တော်နည်းနည်းမြန်သွားတာကကျွန်တော်နည်းနည်းစိတ်လောသွားတာပေါ့နော်တစ်ခုချင်းလေးစီတခြားပြရမှာပေါ့ဒါမဲ့ဒီ material ဒါလေးကအစမ်းပဲပေါ့နော် logo 3D အစမ်းလောက်တာကျွန်တော်အဓိက base ကတ်လေးသုံးတတ်အောင်ကျွန်တော်ပြတာပေါ့နော်ဒီခန်းလေးကတကယ် logo ကြီးလုပ်ဖို့မဟုတ်ဘူးကိုယ့်ကိုလုပ်ရင်မတက်လဲဒီကောင်လေးတွေထည့်ကြည့်ပေါ့နော်အနှီးကွက်လေးနဲ့ကိုယ့်ကို slow motion လေးထားပြီးတော့ပြန်ကြည့်လိုက်ပါနောက်ထပ် chapter အသစ်သွားပါတော့မယ်အဲ့တော့ဒီ base ကတ်တွေရှေ့ပိုင်းဟာတွေကိုကျွမ်းကျင်အောင်လုပ်ခဲ့ဖို့လိုအပ်ပါတယ်ပေါ့နော် okay ပါ